နောက်နေ့ကျတော့ရှင်ကစီစီလန်ကိုလိုက်ပို့ရတဲ့လမ်းမှာနှစ်ယောက်သားလူနေကြတာမာရီယိုကကြားတဲ့ကကိုလိုကလန်ဖြစ်နေပါတယ်။ကြောင်ရောက်တဲ့ရှင်ကိုအော့ဂက်ကကောင်မလေးနဲ့ပါလာဆိုပြီးစပါတယ်။အဲလစ်ဆိုတဲ့ကောင်မလေးကအရင်မွားတာနဲ့အတန်းထဲကိုနောက်ကျမှရောက်လာပါတယ်။ဆရာလည်းအတန်းထဲရောက်လာပြီးကျောင်းသားတွေကိုစာသင်ပေးရတဲ့ကျောင်းတစ်ခုလုံးကိုလိုက်ပြပါတယ်။ကျောင်းကကျောင်းသားတွေနဲ့ဆရာတွေအတွက်နှစ်ပိုင်းခွဲထားတာဖြစ်ပြီးဆရာတွေဘက်ကမှကျောင်းကလပ်အမျိုးမျိုးကိုလည်းရှင်းပြပါတယ်။မော်တိုက်ခတ်ရေးမော်ပစ္စည်းထွင်တာနဲ့မျိုးစုံရှိတာကိုရှင်းပြပါတယ်။ရှင်ကသူဝင်ကျင်တဲ့ကလပ်မရှိဘူးလားလို့အော့ဂက်ကမေးတော့ရှင်းလည်းမရှိသေးဘူးလို့ဖြေပါတယ်။အော့ဂက်ကကိုဘသာကလပ်ထောင်မှုရှင်းကိုအကြံပေးပါတယ်။အကောင်လုံးကလည်းပါမယ်လို့တဲ့အပြင်ဆရာကပါကူညီပေးမယ်ပြောလို့ရှင်းတယောက်အကြက်ရိုက်နေပါတယ်။ဒီမိုနေတဖြည်းဖြည်းများလာတာကြောင့်အကြီးအကဲတွေအစည်းအဝေးမှာတိုင်ပင်နေကြပါတယ်။သူတို့တွေကတယောက်ကတဘာဝလျောက်မဟုတ်ပဲတယောက်ယောက်လက်ချက်ကြောင့်အခုလိုဖြစ်လာတာလို့တွေးမိတာကိုပြောပါတယ်။ကက်ကတော့ကျောင်းမှာသူ့ရဲ့အနာကိုသုံးလို့သူ့အဖေဆူတာခံနေရပါတယ်။သူကရွေးချယ်ခံထားရတဲ့သူဆိုပြီးကက်ကသူ့ရဲ့အဖေရှိမှစိုးသွမ်းနေရကြောင်းကက်ရဲ့အဖေကသူ့ကိုအခန်းထဲမှာပိတ်ပြီးတံပေးထားပါတယ်။နောက်နေ့ကျတော့ကက်ကျောင်းမလာဘူးလို့အော့ဂက်ကပြောတော့ရှင်းကကက်ကအရင်တော့ကဒီလိုပဲဆိုးလာလို့မေးကြည့်ပါတယ်။သူနဲ့ကျောင်းအတူတူတက်ဖူတဲ့သူတွေကလည်းအရင်တော့ကပုံမှန်အတိုင်းပဲဖြစ်ပြီးအလဲတန်းကျမှစတွန်ဆိုတဲ့ဆရာတယောက်စီသွားတာကစပြီးကက်ကပြောင်းလဲလာတာလို့ဖြေပါတယ်။စတွန်ကိုကက်ရဲ့အမေကသူ့ရဲ့သားကိုထိန်းဖို့အင်ကိုခေါ်လိုက်ပါတယ်။စတွန်လည်းကက်ကိုဒီလိုတွေးရတာစိတ်ပျက်စရာပဲဆိုပြီးကက်ကိုမှော့ဆွမ်းသုံးလိုက်ကကက်မျက်လုံးနှီးသွားပါတယ်။ရှင်ကသူ့တငယ်ချင်းတွေနဲ့ထမင်းစားနေတော့သူကကိုကိုရန်လုံးနေတဲ့လူတွေကိုမှော့ဆွမ်းတဲ့အာယုံခံလို့ရတာပြောတော့သူ့တငယ်ချင်းတွေကအဲ့လိုလုံးမရတာကိုရှင်းပြပါတယ်။ရှင်ကသူ့ဆန်နှစ်အရွယ်တုန်းကဒီမွန်တကောင်ကိုတတ်ဖူတာပြောပြတော့အကုန်လုံးကရှင်ရဲ့အရေးရှင်ကိုအံ့ဩသွားပါတယ်။ကျောင်းထဲမှာလမ်းလျှောက်နေတော့ရှင်ကတော်တဲ့ကနေသူတို့ကိုအနယ်ပြုမှာကိုသူ့အစွမ်းနဲ့တတိထားမိလိုက်လို့တော်ရက်ကပြစ်လိုက်တဲ့မီးလုံးကိုအချိန်မီကာလိုက်နိုင်ပါတယ်။စီစီလန်လည်းရှင်းလက်ကမီးလောင်ထားတဲ့ဒဏ်ရာတွေကိုတွေ့တော့စိတ်ပူပေမဲ့ဝှစ်ဆောင်အစွမ်းကြောင့်လက်ကပြန်ကောင်းသွားတာကိုရှင်းကရှင်းပြပါတယ်။ပြစ်တဲ့သူကကပ်ပဲဖြစ်နေပြီးဒီမွန်စိတ်ဝင်နေတာဖြစ်ပါတယ်။ရှင်းကအကုံလုံးကိုသူနဲ့လှုပ်ထားပြီးပြေးဖို့ပြောကအကုံလုံးကကူညီချင်နေပေမဲ့ရှင်းကိုအနှောက်ယှက်ဖြစ်မှာဆိုလို့ရှင်းစကားနားထောင်လိုက်ပါတယ်။ရှင်းနဲ့ကတ်တို့ကတိုက်ကြပေမဲ့ကက်ရဲ့စိတ်ကဒီမွန်လုံးလုံးမဖြစ်သေးတာကြောင့်ရှင်းကကူညီပေးဖို့တွေးနေတော့မှကက်ကမှော့အစွမ်းနဲ့ကိုစုပြီးဖောက်ခွဲဖို့ကြိုးစားနေပါတယ်။ကက်ဖောက်ခွဲတာကအောင်မြင်သွားရင်တကြောင်လုံးပျက်စီးသွားနိုင်တာကြောင့်ရှင်းလက်ကက်ကိုမသက်ရှင်မဲ့တတ်လိုက်ရပါတယ်။စတန်ဆိုတဲ့လူကရှင်းကိုအပြင်ကနေကြည့်နေပါတယ်။ရှင်းကဒီမွန်တကောင်ဖြစ်ဖို့ကအဲ့လောက်လွယ်လို့လားလို့အော့ဂက်ကိုမေးပါတယ်။အော့ဂက်ကလည်းအခုလိုမျိုးရုတ်တရက်ဖြစ်ဖို့ကြတော့မဖြစ်နိုင်တာမို့လို့မဖြစ်တတ်ဘူးဖြစ်နေပါတယ်။ကက်ကိုလူတယောက်ကတမင်မော်အစွမ်းနဲ့ဒီမွန်ပြောင်းလိုက်တာလားဆိုပြီးရှင်းကသူ့ထင်တာကိုရှင်းပြပါတယ်။သူ့အဖိုးကဒီမွန်နဲ့အသီးစိတ်လို့ရင်စကားမပြောဘဲအော်လို့ပဲရတာကိုရှင်းပြဖို့ပါတယ်။အဲ့ဒါကြောင့်ကက်ကသူ့နဲ့တိုက်တုံကစကားပြောနေရမို့လို့မတင်ကဖြစ်နေပါတယ်။ရှင်းကသူ့အိမ်ကိုသွားတဲ့အခါမှာတော့ဒိုင်ဆန်နိုးနဲ့တွေ့ပါတယ်။ဒိုင်ဆန်လာရတဲ့အကြောင်းရင်းကတော့ရှင်းကဒီမွန်ကိုတတ်ပြီးနိုင်ငံကိုကာကွယ်လိုက်တာကြောင့်နိုင်ငံတော်ကစုတစိတ်ရှင်းမြင်းခံရတာကိုသူ့အဖိုးကိုလာပြောပြတာဖြစ်ပါတယ်။နောက်နေ့မှာတော့ရှင်းကမြို့ထဲမှာလမ်းလျှောက်နေတော့ဘေးကလူတွေကဒီမွန်ကိုတတ်ထားတဲ့သူဆိုပြီးနာမည်ကြီးနေပါတယ်။ကျောင်းမှာတော့ရှင်းရဲ့အတန်းကိုဘီနဲ့အိုလီဗီယာဆိုတဲ့သူတို့ကပြောင်းလာတာဖြစ်ပါတယ်။ဘီကဓာသွေးဆရာရဲ့သားမို့လို့လက်နက်တွေပါတယ်လုတ်တက်လာလို့ရှင်းကမေးတော့မကြသေးခင်ကမှဓာတွေလုတ်တက်တာကိုရှင်းပြပါတယ်။ရှင်းကသူဓာတစ်ချောင်းလုတ်ချင်လို့ဘီကိုအခုညီတောင်းလာလို့ပြောတော့ဘီကဒီမွန်တွေကိုခုန်နိုင်တယ်။အစစ်မြစ်ဓာမျိုးကိုမလုတ်နိုင်တာကြောင့်ညင်မြင့်မဲ့ရှင်းကရိုးရိုးဓာလေးကိုပဲတုံးလိုက်တာကိုရှင်းပြပါတယ်။ရှင်းကမှော်အစွမ်းနဲ့ဓာကိုတုံအောင်လုတ်လိုက်တာကြောင့်ခုတ်တဲ့အခါကျရင်အာသိမ်းထက်ရတာကိုရှင်းပြပါတယ်။သူကဓာပါလေးတုံးချင်တာဖြစ်ပေမဲ့ဓာကပါရင်ပြက်စီလွယ်လို့ဘီစီမှာအကြံတောင်းကြည့်တာဖြစ်ပါတယ်။ဘီလည်းဓာလုတ်ပေးဖို့သဘောတူလိုက်ပါတယ်။ညင်းလည်းတစည်းပေါ်မှာတော့လူနှစ်ယောက်ကကက်ကိုဒီမွန်ပြောင်းလိုက်တဲ့တရားခံအနေနဲ့စတွန်ကိုမတင်ကြလို့သူ့ရင်စီသွားနေပါတယ်။လူနှစ်ယောက်ကလည်းစတွန်နဲ့တွေ့တဲ့အခါသူတို့ကကက်ရဲ့အလောင်းကိုကြည့်တဲ့အခါစတွန်ကကူညီပေးဖို့လာခေါ်တာဆိုပြီးအကြောင်းပြချက်ပေးလိုက်ပါတယ်။စတွန်လည်းအဆောင်နေနောက်လိုက်သွားရင်မြေရောက်ခန်းတနေရာရောက်တော့အဆောင်ကသူ့ကိုရှုပ်ဖို့ထောင်ချောက်ဆင်ခံလာရပါတယ်။အဆောင်နေကကက်ကိုဘာလို့ဒီမွန်ပြောင်းလိုက်တာလဲမေးတော့စတွန်ကစမ်းသပ်မှုဆိုပြီးဖြေကမှော်အစွမ်းသုံးမှုပြင်ဆင်နေပါတယ်။ရှင်းလို့လမ်းလျှောက်နေတော့သူတို့နောက်ကပောက်ွယ်မှုကြီးတစ်ခုဖြစ်သွားပါတယ်။ရှင်းလဲပောက်ွယ်မှုဖြစ်တဲ့နေရာကိုကြည့်လိုက်တော့စတွန်ကိုတွေ့ပါတယ်။ရှင်းလဲစတွန်ကိုရှာဖို့လုပ်ပေမဲ့စတွန်လည်းသူ့ရဲ့တိုက်ွက်တွေကိုရှောင်နေပါတယ်။ရှင်းကကြက်ကောင်းမိပြီဆိုပြီးဝင်ခုတ်ပေမဲ့စတွန်ရဲ့အစွမ်းကြောင့်လွန်ထွက်သွားပါတယ်။စတွန်ရဲ့မျက်မှန်လည်းကွဲသွားပြီးအမှန်တော့သူကလူမဟုတ်ပဲဒီမွန်ဖြစ်နေတာပါ။ရှင်းလဲစတွန်ကိုနေအစွမ်းနဲ့ရှုပ်ပြီးတိုက်ခိုက်တဲ့အခါအလင်းတန်းနေပေါ်လာပြီးစတွန်ကပျောက်သွားပါတယ်။ရှင်းကစတွန်ကိုအာယုံမခံမိတာကြောင့်သေသွားလားရှင်သွားလားမသိကြဖြစ်နေပါတယ်။ဒိုမီနစ်နဲ့အိုဂန်ဆိုတဲ့လူကခုနကရှင်းသုံးလိုက်တဲ့အစွမ်းအကြောင်းမင်းနေပါတယ်။